ကျွန်တော်ငယ်ငယ်တုန်းကလူတွေကိုယ့်ကိုသဘောကျတာကိုကျွန်တော်အရန်ကြိုက်တယ်အရန်သဘောကျတယ်အဲ့တော့ငယ်တဲ့အတွေ့အကြုံတွေဘာလို့တလဲဆိုတော့လူတွေကြိုက်အောင်ဆိုတော့စူးစမ်းခဲ့တယ်ဒါပေမဲ့အသက်တွေကြီးလာတဲ့အခါမှာရင့်ကျက်လာတဲ့အခါမှာကျွန်တော်စဉ်းစားမိတာတစ်ခုကကျွန်တော်တို့လူတွေသဘောကျတာကကောင်းတယ်လူတွေကိုယ့်ကို like လုပ်တာကကောင်းတယ်ဒါပေမဲ့အဲ့ဒီသဘောကျတာထက်ပိုကောင်းတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကပဲကျွန်တော်တို့ဘာလို့ပြောမလဲဆိုတော့နောက်တစ်ဆင့်တင်ပေးလိုက်မယ်ကျွန်တော်တို့ဝင်းဝေးတွေတိုးတက်အောင်လုပ်ပေးလိုက်မယ်ကျွန်တော်တို့အောင်မြောင်လုပ်ပေးလိုက်မယ်အဲ့တော့အဲ့ဒီလူတွေသဘောကျတာတဲ့အရေးကြီးတဲ့အရာကဘာလဲဆိုတော့လူတွေလေးစားဖို့ပါနော်အရင်ပြကြည့်တဲ့လူငယ်တွေမျိုးရှိစဉ်းစားကြည့်ပါကိုကဟလာငွေကြီးတွေပေးခြင်းနဲ့ဒါမှမဟုတ်လူတွေစီကနေပြီးတော့မှဝန်ဆောင်မှုတွေဝယ်ခြင်းနဲ့ဆိုလို့ရှိရင်ကိုသဘောကျတဲ့သူစီကနေကျွန်တော်တို့ဝယ်ကြတာလားဒါမှမဟုတ်ကိုလေးစားရတဲ့သူစီကနေကျွန်တော်တို့ဈေးဝယ်ကြတာလားရှင်းပါတယ်အဲ့တော့ကိုလေးစားရတဲ့သူတွေစီကနေပွဲကြပါတယ်အဲ့တော့ဒီနေ့တော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မျိုးဆွေကိုကျွန်တော်ကလူတွေကိုယ့်ကိုလေးစားဖို့အတွက်လုပ်ရမယ့်အချက်12ချက်ကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ကျွန်တော်အရင်တုန်းကတော့ကျွန်တော်ဒီလို topic မျိုးမျှဝေဘူးတယ်ဒါပေမဲ့ဒီလိုအချိန်မျိုးမှာဒီ topic ကအရင်အရေးကြီးတဲ့အတွက်ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မျိုးဆွေကိုကျွန်တော်ကဒီ topic လေးကြောင်းကျွန်တော်ပြောလိုက်တာဖြစ်ပါတယ်အကယ်၍ကိုကလူတွေလေးစားတာကိုခံကျင်တယ်လူတွေကကိုယ်ကိုလေးစားပြီးတော့မှဝင်ငွေအမြောက်အများရှာကျင်တယ်အောင်မြင်မှုတွေရကျင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုကိုအစုတ်ထီအောင်ကြည့်ကိုကြည့်ပြရပါလိမ့်မယ်အဲ့တော့ကျွန်တော်တို့လူတွေလေးစားခံအောင်လုပ်ဖို့နံပါတ်1ချက်ကပါလဲဆိုတော့ add real value to others တခြားသူတွေစီကိုကျွန်တော်တို့ကတကယ်ကို value လို့ခေါ်တဲ့เนาะတန်ဖိုးတွေပေါင်းထည့်ပေးရမယ်เนาะအဲ့တော့ကျွန်တော်ဆိုလို့ရှိရင်လည်းခုထားပါတော့ကျွန်တော်ဗီဒီယိုတွေနေတိုင်းရိုက်ပေးတယ်နော်ဗီဒီယိုတွေနဲ့ရိုက်ပြီးတော့လူတွေရဲ့ဘဝတွေကိုကျွန်တော်ကနေတိုင်းတံမိုးတွေပေါင်းထည့်ပေးနေတာပေါင်းထည့်ပေးနေတော့ဘာဖြစ်လဲဆိုတော့လူတွေကကျွန်တော်ကိုလေးစားလာကြတာအဲ့တော့လေးစားလာတော့ဘာဖြစ်လဲဆိုတော့ကျွန်တော်ဆရာညာရဲ့သင်တန်းတွေဘာတွေမရှိဘူးလားသင်တန်းတွေဘာတက်ချင်ပါလဲစာအုပ်တွေဘာတွေမထုတ်ဘူးလားဆိုတော့စာအုပ်တွေဘာဝယ်ကြတယ်အဲ့တော့ကျွန်တော်တို့ကအခုဒီဗီဒီယိုကြည့်တဲ့လူငယ်နဲ့မိတ်ဆွေတွေလူတွေကိုယ့်ကိုလေးစားတာခံနေတယ်ဆိုလို့ရှိရင်လူတွေရဲ့ဘဝတွေကိုနေတိုင်းစစ်မှန်တဲ့တံမိုးတွေပေါင်းထည့်ပေးပါအဲ့တော့ကိုယ့်ရဲ့ဘေးနားမှာလူပတယောက်ရှိလေအဲ့ဒီလူတွေကိုကျွန်တော်တို့ကဘာတွေ value တွေပေါင်းထည့်ပေးလို့ရမလဲknowledge ဘိုင်းဆိုင်ရာပေါင်းထည့်ပေးမလားငွေကြေးဘိုင်းဆိုင်ရာပေါင်းထည့်ပေးမလားဘာတွေပေါင်းထည့်ပေးလို့ရမလဲအဲ့ဒါဒီကျွန်တော်လူတွေလေးစားခံရဖို့အတွက်အချက်တစ်ချက်ဖြစ်ပါတယ်နံပါတ်1ကတော့လူတွေကိုယ့်ကိုလေးစားဖို့ဆိုလို့ရှိရင်တဲ့ဘာလို့ရမလဲဆိုတော့ be open minded ပါပွင့်လင်းတဲ့စိတ်ရှိဖို့လိုတယ်เนาะတချို့တွေဆိုလို့ရှိရင်ပွင့်ပွင့်လင်းလင်းစိတ်မရှိဘူးเนาะအများအားကျွန်တော်တို့ဘာလို့ကိုယ့်ကိုယ်ကို close minded အများအားပိတ်ထားတယ် close minded ဖြစ်နေတယ်အဲ့ review ကြည့်တဲ့လူငယ်တွေဆိုဘာလို့ရမလဲဆိုတော့ open minded ဖြစ်အောင်လို့နော်ပွင့်လင်းတဲ့သဘောထားပွင့်လင်းတဲ့စိတ်ရှိဖို့လိုတယ်ဒါမှလူတွေကသဘောကျမှာဒါမှလူတွေကကိုယ့်ကိုလေးစားမှာအဲ့တော့ပွင့်လင်းတဲ့စိတ်ရှိရဆိုတာဘာလဲဆိုတော့ idea အသစ်တွေနောက်တခြားသူတွေပြောလာတဲ့ idea အသစ်တွေတခြားသူတွေပြောလာတဲ့ယုံကြည်မှုအသစ်တွေဒါတွေကိုကျွန်တော်တို့နားထောင်ရမယ်ပြီးတော့ဘာလို့ရမလဲဆိုတော့လက်ခံလို့ရရင်အဲ့ဒီအရာတွေကိုကျွန်တော်လက်ခံရမယ် new ideas တွေ new belief တွေနော်အဲ့တော့ not that knowledge တွေဒီတိုင်းပဲနော်အသိဉာဏ်တွေအဲ့ဒါတွေကျွန်တော်အသစ်တွေကျွန်တော်တို့ယူရမယ်လူတွေစီကနေပြီးတော့မှဒါဒီကျွန်တော်တို့ပါလဲဆိုတော့ open minded ဖြစ်တယ်လို့ခေါ်တယ်။ဒါဒီလူတွေကိုယ့်ကိုလေးစားဖို့အတွက်ဒုတိယမြောက်ချက်ပါ။တတိယမြောက်ချက်เนาะအဲ့တော့ကျွန်တော်မလေးစားတဲ့သူတွေထဲမှာဘယ်လိုလူမျိုးတွေပါလဲဆိုတော့သူတို့အချိန်ပဲပြောချင်တဲ့စကားတွေကိုတခြားသူပြောတာကိုလက်မခံဘူး။နားလည်းမထောင်ဘူး။အဲ့လိုလူမျိုးတွေဆိုလို့ရှိရင်ကျွန်တော်မလေးစားတဲ့ထဲမှာပါတယ်။အဲ့တော့ကျွန်တော်နံပါတ်3တစ်ချက်အနေနဲ့ဘာလုပ်ရမလဲဆိုတော့လူတွေနဲ့ပြောဆိုဆက်ဆံတဲ့အခါမှာကိုယ်ဘာလုပ်သင့်တယ်လဲဆိုတော့နားထောင်တာကိုပို့ပြီးတော့မှလုပ်ပါနော်နည်းနည်းပဲပြောပါနော်တကယ်ကိုလိုအပ်မှသာပြောပါအဲ့တော့နည်းနည်းပြောများများနားထောင်အဲ့ဒါဆိုရင်လူတွေကိုလေးစားလိမ့်မယ်အဲ့တော့လေးစားသမှုဖြစ်လာလိမ့်မယ်အဲ့လိုမျိုးပဲကိုပြောချင်တာတွေပဲစွတ်ပြီးတော့မှပြောနေတယ်ဆိုလို့ရှိရင်တော့ဘာဖြစ်မလဲဆိုတော့လူတွေကိုလေးစားမှာမဟုတ်ကျွန်တော်တို့ဆိုလို့ရှိရင်တင်တန်းနေပြီးတယ်တင်တန်းပေါင်းရာပေါင်းများစွာကျွန်တော်ပေးခဲ့ပြီပေးတဲ့အချိန်မှာကျွန်တော်တင်တန်းသားတွေနဲ့သူတို့ပြောတာတွေကျွန်တော်နားထောင်တယ်နော်ကျွန်တော်နည်းနည်းပြောတယ်သူတို့ရှိရမေးတယ်အဲ့တော့ဘာဖြစ်လဲဆိုတော့လူတွေကကျွန်တော်ပို့လေးစားတယ်ကျွန်တော်ပြောချင်တဲ့ရည်ရှိရပြောဆိုတာမဟုတ်ဒါနံပါတ်3တစ်ချက်နံပါတ်4တစ်ချက်လူတွေကိုယ့်ကိုလေးစားတာခံယူခြင်းနဲ့ဆိုလို့ရှိရင်ဘာလို့ရမလဲဆိုတော့ respect yourself ပါကိုယ့်ကိုလေးစားပါအဲ့တော့ခုဒီပြောချင်လူငယ်နဲ့မိတ်ဆွေရောကိုယ့်မှာလေးစားတဲ့သူရှိလားလေးစားတဲ့သူရှိလို့ရှိရင်ကိုယ်အဲ့ဒီလူတွေကိုဘာကြောင့်မလို့လေးစားရလဲ maybe ကိုယ့်အဖေဖြစ်နိုင်တယ်အဲ့ဒါကိုယ့်ရဲ့နိုင်ဒီကိုယ့်ရဲ့လူကြီးတွေဖြစ်နိုင်တယ်ကိုယ့်အမေရဲ့လူကြီးတွေဖြစ်နိုင်တယ်အဲ့တော့ဘာကြောင့်မလို့သူ့ကိုလေးစားမိတာလဲစဉ်းစားကြည့်အောင်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့အချက်တစ်ချက်သွားတွေ့တယ်အဲ့ဒါပါလဲဆိုတော့အဲ့ဒီလူတွေကသူတို့ကိုသူတို့လေးစားတယ်သူတို့ကိုသူတို့လေးစားကြောင်ပြတယ်အဲ့တော့ဘယ်လိုလေးစားကြောင်ပြတယ်လဲဟာသူတို့ကြည့်တယ်လို့ရှိရင်သူတို့ဒီအချိန်မှန်းနေเนาะသူတို့ဒီကိုလေးစားသမှုပြတဲ့အနေနဲ့ဟာဝတ်ပုံစားပုံအစအဆင်ပြေအောင်ဝတ်စားထားတယ်သူတို့ပြောတဲ့စကားတွေအတိုင်းသူတို့လိုက်လုပ်တယ်ဒါဒီပါလဲဆိုတော့သူတို့ကသူတို့ကိုသူတို့လေးစားလို့လုပ်နေတာเนาะကျမ်းမာကြီးကောင်းအောင်နေတယ်စိတ်
လာပြောရှင်အောင်နေတယ်ဒါသေးသူတို့ကိုသူတို့လေးစားရတဲ့အတွက်ဖြစ်ပါတယ်အဲ့တော့ review ကြီးလူတွေနဲ့မိတ်ဆွေလေဒီကတော့ဘာလို့ရမလဲဆိုတော့နံပါတ်၄တစ်ချက်ကကိုကိုကိုလေးစားပါ respect to yourself ပါအဲ့တော့ကိုကိုကိုမှမလေးစားရင်ဘယ်သူမှကိုကိုလေးစားမှာမဟုတ်เนาะကျွန်တော်တို့ဟာသားတစ်ခုတော့ရှိပါသေးတယ်ဟာလာငါပြောတဲ့စကားငါတော့နားမထောင်ဘူးဆိုတာမျိုးပေါ့အဲ့တော့ကိုပြောတဲ့စကားကိုတော့နားမထောင်မှတော့ဘယ်သူကနားထောင်မလဲအဲ့လိုပဲเนาะကိုမှမလေးစားရင်ဘယ်သူကကိုကိုလေးစားတော့မလဲအဲ့တော့ကိုလေးစားပါနံပါတ်5တစ်ချက်ကတော့ဘာလဲဆိုတော့ကျွန်တော်တို့လူတွေအပေါ်မှာတဲ့အမြဲတမ်းအသေးအံကောင်းနေဖို့မကြိုးစားပါနဲ့တဲ့เนาะစကားလုံးကထုတော့ထူးဆန်းတယ်အဲ့တော့ဒါတော့ကျွန်တော်ရဲ့လက်တွေ့အဲ့တော့ကိုကလူတွေပေါ်မှာအမြဲတမ်းကောင်းနေလူတွေကိုစိတ်ချမ်းသာစေခြင်းနဲ့အဲ့လိုကျွန်တော်တို့လုပ်ပေးတဲ့အခါမှာဘာဖြစ်သွားလဲဆိုတော့လူတွေကကိုကိုမလေးစားတော့တာတွေဖြစ်လာတယ်ကျွန်တော်ဆိုလို့ရှိရင်အခုချိန်ထိအောင်ကျွန်တော်လူတွေပေါ်ကျွန်တော်အမြဲတမ်းကောင်းဖို့လုပ်တယ်ကြိုးစားတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့လိုလှုပ်ချင်းအပြင်လူတွေကကျွန်တော်ကိုမလေးစားတော့ဘူးဒါရပါတယ်ကွာအားဆရာညာအင်းစေးပါထားလိုက်ဆမ်းပါငါအားဆရာညာထဲ့အတွက်မနေနဲ့ငါပြောလိုက်မယ်ဒါအဲ့လိုဘာမှမဟုတ်ဘူးဒါမျိုးကျွန်တော်တို့ဖြစ်တဲ့အခါမှာဘာဖြစ်လဲဆိုတော့ကိုလေးစားမှုတွေကြာလာအဲ့တော့ဒီဗီဒီယိုချင်းလူငယ်နဲ့မိတ်ဆွေဘာလို့ရမလဲဆိုတော့เนาะအချိန်တိုင်းကျွန်တော်တို့လူတွေအပေါ်မှာကောင်းနေလို့မရအောင်တချို့နေရာတွေမှာကျွန်တော်တင်းသင်တင်းရမယ်တချို့နေရာတွေမှာပြောသင်ပြောရမယ်တချို့နေရာတွေမှာဒါတော့မဖြစ်နိုင်ဘူးဒါတော့လက်မခံနိုင်ဘူးဆိုတော့เนาะပြောစရာရှိတယ်ကျွန်တော်တို့ပြောရမယ်เนาะအများတန်းကြီးတော့လူတွေပေါ်မကောင်းနေဖို့ကျွန်တော်ပြောတာမဟုတ်เนาะတခါလေမှာကျွန်တော်တို့ကိုယ့်ရဲ့အဲ့ရက်တီချက်တွေထိပါလာတဲ့ခါမှာကိုပြောလို့ရတာတွေရှိတယ်တခါတလေမှာကိုမလုပ်ပေးနိုင်တဲ့ຢာတွေခေါ်ပေါ်မှာမလုပ်ပေးနိုင်ဘူးလို့ပြောလိုက်တာကျွန်တော်တို့ကောင်းပါတယ်ဒါကဘာဖြစ်စရာလဲဆိုတော့လူတွေကိုကိုယ်ကိုလေးစားစေတဲ့အချက်တစ်ချက်ပါ